အကောင့်ကိုနော်ကိုယ့်ရဲ့ဖုန်းစက်တင်ထဲကနေကျွန်တော်တို့တွားလိုက်မယ်။ Okay, ကျွန်တော်တို့ဖုန်းစက်တင်ထဲမှာကျွန်တော်ရောက်ပြီဆိုလို့ရှိရင်ဒီအကောင့်ပဲကပ်ဆိုတဲ့နေရာကိုစာနာလေးကိုနေမထားတဲ့ဗီဒီယိုအောက်ကဆပ်စခရိုက်ဆိုတဲ့နေရာကိုစာနာလေးကိုနေပြီးတော့ဘေးနားကခေါင်းလောင်းလေးပေါ်လိုက်ခေါင်းလောင်းလေးကဒီထားပေးနိုင်ပါတယ်။နောက်ထပ်ကျွန်တော်ရဲ့